မာနိုင်ငံကိုလွတ်လပ်ရေးရပြီးချိန်မှာဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့အတွက်လွတ်လပ်ရေးမရမီအချိန်ကလေးကတိုင်းရင်းသားခေါင်းဆောင်တွေအပါအဝင်နိုင်ငံရေးခေါင်းဆောင်တွေကအင်တိုက်အားတိုက်ကြိုးပမ်းတာတွေရှိခဲ့ပါတယ်။ဒါပေမဲ့ဒီကနေ့အထိဖက်ဒရယ်ပြည်ထောင်စုကိုအကောင့်ထဲမပေါ်နိုင်သေးပါဘူး။ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့အတွက်ရခိုင်ကဘာတွေလှုပ်ဆောင်ခဲ့သလဲ။လက်ရှိမှာရောဘာတွေလုပ်နေကြသလဲ။ရခိုင်ကဘာကြောင့်မအောင်မြင်ခဲ့တာလဲ။အတိတ်ကလှုပ်ဆောင်ခဲ့တာတွေကဘာတွေကိုသင်ခန်းစာယူနိုင်မလဲဆိုတာတွေကိုသိနိုင်ဖို့အတွက်ဖက်ဒရယ်လှုပ်ရှားမှုမှာပါဝင်ခဲ့တဲ့ယခုလက်ရှိမှာလည်းပါဝင်နေဆဲဖြစ်တဲ့နိုင်ငံရေးခေါင်းဆောင်တွေနဲ့မေးမြန်းတင်ဆက်သွားမှာဖြစ်ပါတယ်။ဒီကနေ့အင်တာဗျူးအစီအစဉ်အတွက်တော့ဗိုလ်မှူးကြီးခွန်အုပ်ကာကိုကျွန်မဖိတ်ခေါ်ထားပါတယ်။ဗိုလ်မှူးကြီးခွန်အုပ်ကာဟာဆိုရင်ပအုပ်တိုင်းရင်းသားများလွတ်မြောက်ရေးနဲ့ဖက်ဒရယ်အရေးအတွက်ဆယ်စုနှစ်ပေါင်းများစွာလှုပ်ဆောင်ခဲ့သူတဦးဖြစ်ပါတယ်။လက်ရှိမှာလည်းပအုပ်အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNL မှာဦးဆောင်နာရကအဖြစ်တာဝန်ယူထားသူဖြစ်ပါတယ်။ဗိုလ်မှူးကြီးခွန်အုပ်ကာဟာ DAB နဲ့ NCUB ကဖွဲ့စည်းတာဝန်ပေးအပ်ခဲ့တဲ့ Federal အခြေခံဥပဒေရေးဆွဲရေးမှာလည်း1990ခုနှစ်ကလေးကပါဝင်ခဲ့သူတဦးဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါဗိုလ်မှူးကြီးခွန်အုပ်ကာရှင်။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ဒီကနေ့မှာတော့ဗိုလ်မှူးကြီးကိုကျွန်မက DAB နဲ့ NCUB ရဲ့ Federal အခြေခံဥပဒေရေးဆွဲရေးမှာပါဝင်ခဲ့သူတဦးနဲ့ဆက်ဆက်တဲ့အကြောင်းအရာတွေအဓိကမေးမြန်းသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ဆိုတော့ပထမဆုံးကျွန်မမေးချင်တာကပေါ့နော်ဒီ DAB NCUB ကလှုပ်ဆောင်ခဲ့တဲ့ Federal အခြေခံဥပဒေရေးဆွဲရေးလုပ်ငန်းစဉ်ပေါ်ပေါက်လာပုံအကြောင်းပေါ့ဒီကနေပဲစပြီးတော့မိတ်ဆက်ပြောပြပေးသေးချင်ပါတယ်ရှင်။ဟုတ်ကဲ့ကျွန်တော်လည်းတင်ပြခွင့်ရတာကျေးဇူးတင်ပါတယ်။ဘာကြောင့်လဲဆိုတော့1990ခုနှစ်တည်းမှာကျွန်တော်တို့ဥက္ကဋ္ဌကြီးဘရန်ဆိုင်ကချင်ဥက္ကဋ္ဌကြီးဥဆောင်ပြီးတော့လက်နက်ကင်တော်လိုင်းကြီးတစ်ခုတည်းနဲ့တော့ကျွန်တော်တို့တိုင်းပြည်မှာဖက်ဒရယ်တည်ဆောက်နိုင်မှာမဟုတ်ဘူး။ဥပဒေပိုင်းကဥပဒေရေးရာပိုင်းကလည်းပဲလေ့လာပြီးတော့သူသဖြင့်တော့ဒီမှာပြည်ပြဿနာက constitutional crisis ပေါ့1949ဖွဲ့စည်းပုံရဲ့အခြေခံဥပဒေရဲ့ပြဿနာကြောင့်ပေါ်လာတာတွေဖြစ်တော့ကျွန်တော်တို့ကလည်း constitutional strategy လုပ်ဖို့လိုတယ်ဆိုပြီးတော့အညွန်တဲ့အခါကျွန်တော်တို့ DAB ဖွဲ့စည်းပုံအခြေခံဥပဒေလေ့လာရေးလေးဆွဲရေးအဖွဲ့ဖြစ်တာဖြစ်ပါအဲ့ဒီမှာကျွန်တော်တို့လက်နက်ကင်တိုက်ပွဲနဲ့အတကွဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာဥပဒေတိုက်ပွဲနဲ့လည်းတွဲသွားနိုင်အောင်ဆိုပြီးတော့ပြင်ဆင်တာဖြစ်ပါအဲ့ဒီပြင်ဆင်မှုကတော့နောက်ပိုင်းမှာကျွန်တော်တို့ DAB မကထပ်တိုးချဲ့ဖွဲ့လိုက်တဲ့ NCUB မှာလည်းပဲဒီလုပ်ငန်းပို့ပြီးတော့နိုင်ငံတကာလေ့လာရေးအပါအဝင်ပေါ့လေဆရာတွေပင့်ဖိတ်ပြီးတော့ကျွန်တော်တို့လုပ်ငန်းတိုးတက်မှုက NCUB မှာရခဲ့ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်အဲ့လို့ဆိုတော့ဒီဗိုလ်မှူးခွန်အုပ်ကအနေနဲ့ DAB NCUB ကတာဝန်ပေးထားတဲ့ Federal အခြေခံဥပဒေရေးဆွဲရေးအတွက်တာဝန်ယူနေစဉ်အတောင်းအတွဲမှာပေါ့နော်နိုင်ငံတကာနှီးနှောဖလှယ်ပွဲတွေအများပြားတက်ပြီးတော့ဆွေးနွေးမှုတွေလုပ်ခဲ့ဘူးတယ်လို့လည်းအဲ့လိုသိထားပါတယ်ရှင်ဆိုတော့ဒီမြန်မာပြည် Federal နဲ့ပတ်သက်လို့ပေါ့နိုင်ငံတကာပညာရှင်တွေပေးပို့တဲ့ဟိုအကြံပြုချက်တွေထဲမှာပေါ့နော်အရေးကြီးတဲ့အကြံပြုချက်တွေဆိုလို့ရှင်ရောဘာတွေပါဝင်တာမျိုးကိုမှတ်ထားမိတာမျိုးရှိမလဲရှင်မှတ်မိမလဲပေါ့နော်ဟုတ်ကိုယ်တည်းမှာပဲဂျာမနီဖက်ဒရယ်ကိုစာလေ့လာခွင့်ရပါတယ်။နောက်ပိုင်းမှာဆွစ်ဇာလန်ဖက်ဒရယ်၊အိန္ဒိယဖက်ဒရယ်၊ကျွန်တော်တို့မလေးရှားဖက်ဒရယ်၊အမေရိကန်ဖက်ဒရယ်စသဖြင့်ပေါ့လေလေ့လာခွင့်ရပါတယ်။အခုတော့ပညာရှင်တွေရဲ့ဆွေးနွေးချက်တွေအားလုံးကတော့သူတို့လုပ်ခဲ့တဲ့စီစဉ်ခဲ့တဲ့သူတို့အောင်မြင်ခဲ့တဲ့ဖက်ဒရယ်စနစ်တွေကိုမိတ်ဆက်ပေးတာပဲဖြစ်ပြီးတော့ကျွန်တော်တိုင်းပြည်မှာဘယ်စနစ်ကိုပဲဖြစ်ဖြစ်ပုံတူကူးမချဖို့ပတိပေးတာအဲ့ဒါအရေးကြီးဆုံးပဲဖက်ဒရယ်စနစ်ကကျွန်တော်တို့နေထိုင်တဲ့တိုင်းသားလူမျိုးတွေနဲ့ကိုက်ညီတဲ့စနစ်ဖြစ်ရမယ်ဘယ်တိုင်းပြည်ရဲ့စနစ်ကိုမှကူးမချပါနဲ့ဆိုတဲ့ဟာအဓိကအကျဆုံးဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကကိုယ်တိုင်းပြည်မှာအတူတူနေထိုင်နိုင်တဲ့ငြိမ်းချမ်းစွာနေထိုင်နိုင်ရမယ်ဂုဏ်သိက္ခာရှိရမယ်ဒန်းတူအခွင့်အရေးရှိရမယ်အဲ့ဒီလိုအခြေခံအပေါ်မှာပူပေါင်းဆောင်ရွက်တဲ့ဖက်ဒရယ်စနစ်ကိုကျွန်တော်တို့တိုင်းပြည်မှာကိုယ်ဖွာတာကိုအချင်းချင်းတိုင်ပင်ဆွေးနွေးပြီးတော့လုပ်ကြပါဆိုပြီးတော့တို့အဓိကနောက်ဆုံးပိတ်အကြံပေးတာ recommendation အဲ့ဒါပဲကုံလူမကူပါနဲ့ကိုအချင်းနေနဲ့ကိုအချင်းချင်းတိုင်ပင်ပြီးတော့လုပ်ကြပါအဓိကအကျဆုံးကတော့လက်နက်ကင်ပြိပက္ခကိုရပ်ပြီးတော့နိုင်ငံရေးရဆွေးနွေးပြီးတော့အပြေရှားပါအဲ့ဒါပါပဲခင်ဗျဟုတ်ကဲ့ပါရှင်ဆိုတော့ဒီ DAB NCUB ကရေးဆွဲထားတဲ့ Federal အခြေခံဥပဒေရဲ့မှာပေါ့နော်ခွဲထွက်ခွင့်ကိုပိုင်ကြာထန့်ခွင့်နဲ့ပတ်သက်လို့ရောဘယ်လိုတွေပါဝင်လဲဆိုတာလေးကျွန်မသိပြရစီပါအဲ့ဒီမှာကျွန်တော်တို့တော်တော်လေးဆွေးနွေးပါတယ်သို့သော Federal စစ်မှန်တယ်ဆိုရင်ခွဲထွက်မှုမလိုအပ်တဲ့အတွက်စစ်မှန်တဲ့ Federal ပြည်ထောင်စုတည်ဆောက်မယ်ဆိုရင်ခွဲထွက်ရေးကိုလုံနိုင်တယ်လို့လည်းမထည့်ကြပါနဲ့ဆွတ်တဲ့ပိုင်ခွင့်ရှိတယ်လို့လည်းမထည့်ပါနဲ့အဲ့ဒါလို့ထည့်ခြင်းအဖြစ် Federal ရဲ့အနှစ်ပါရကိုထိခိုက်တယ်ဆိုပြီးတော့ကျွန်တော်တို့ခြံခဲ့ပါအဲ့ဒါလို့ခြံခဲ့တဲ့အတွက်ပသိမှုအခြေခံဥပဒေမှာပြဋ္ဌာန်းထားခြင်းမရှိတဲ့အကြောင်းအရာတစ်ခုပါလာရတယ်လို့လည်းမပြောထားဘူးမရဘူးလို့လည်းမပြောထားဘူးဆိုတဲ့အကြောင်းအရာတစ်ခုပါဒီလိုတိုင်းဖွင့်ထားတာဖြစ်ပါဒါကြောင့်ကျွန်တော်တို့ရဲ့ပြုစုလာသမျှ Federal အခြေခံမူတမ်းမှာကိုယ်တော်ပိုင်ခွင့်ရှိတယ်ဆိုတာလည်းမရေးဘူးမရှိဘူးဆိုတာလည်းမရေးပဲထားတာဖြစ်ပါ
ဥပမာပေးရရင်1960လေးသက်ခွန်မှာကွတ်တက်ပိုင်ခွင့်ရှိတယ်လို့တိုင်းသားကောင်းတော်တွေစိတ်ကျင်တာကောင်လောက်ထားပေမယ်လက်တွေ့ခွဲထွက်လို့မရအောင်ခွဲထွက်ခြင်းဆယ်နှစ်ဆောင်ရမယ်ခွဲထွက်ခြင်း အလိမ်မိတာဥပဒေအလိမ်မိတာအဲ့ဒီဥပဒေအလိမ်မိတဲ့ဟာတော့တော့ကျွန်တော်တို့မဖြစ်အောင်ရှိတယ်လို့ပြောလဲကျွန်တော်တို့တကယ်မရပါဘူးတကယ်ဒန်းသူရေးမရှိရင်မရပါဘူးခေါင်းဆောင်တွေသဘောထားမကြည့်ရင်မရပါဘူးအဲ့မရှိဘူးပြောလဲပဲအချိန်တန်လို့ရေးမှဲ့လာတဲ့အချိန်မှာတကယ်ဖိနှိပ်မှုတွေများတဲ့အချိန်မှာထွက်ကြတာအရှိပါကစ္စတန်ကထွက်သွားတယ်နောက်ပါကစ္စတန်လက်ထက်ကနေပြီးတော့ဘယ်တော့ခွင့်ရှ
Bangladesh ရောနိုင်ငံအဖြစ်ဖြစ်သွားတယ်အဲ့ဒါကဖွဲ့စည်းပုံမှာဘာမှမရေးထားဘူးတိုးတော့ကျွန်တော်တို့ဥဆောင်နေတဲ့ကောင်းဆောင်တွေရဲ့နိုင်ငံရေးသဘောတရားတို့ရဲ့စိတ်သဘောထားတို့ရဲ့စေတနာပေါ်မူတည်ပြီးတော့ရရဆက်ဆက်ကြမ်းကြမ်းတန်းတန်းဖိနှိပ်နှိပ်ကုပ်မှုများရင်တော့ထွက်ကြလာဒါကဘာမွားဓာတ်လူရည်သူနေရာပေးပြီးတော့အပြန်လှန်လေးစားပြီးတော့ဂုံပိတ်ခါရှိစွာအတူတကွနေထိုင်နိုင်တယ်ဆိုရင်ဘယ်သူမှမထွက်ပါဘူးထွက်ခိုင်းလည်းမထွက်ပါဘူးအဲ့ဒါကြောင့်ဒီပြဿနာကဖက်ဒရယ်အရေးမြင့်ပြဿနာဖြစ်ပြီးတော့ဘတ်အတွက်ခွင့်ရှိသည်မရှိသည်ဆိုတာပြဋ္ဌာန်းဖို့မလိုဘူးလို့ကျွန်တော်တို့မူချထားတာဖြစ်ပါတယ်။နောက်ဒုတိယဖြစ်တဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ဆိုတာလည်းဒီလိုပါ။ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုသူနှိမ့်အလိုက်ပေါ့။သမိုင်းကြောင်းကိုကြည့်ပြီးတော့ဟိုးမူလပြဋ္ဌာန်းခဲ့တဲ့တော့ကဒုတိယကဘာစစ်အပြီးမှာပြဋ္ဌာန်းခဲ့တဲ့တော့ကကိုယ်ပိုင်ပြဋ္ဌာန်းခွင့်ရဲ့အတိတ်ပဲကလွတ်လပ်ရေးရယူတာဖြစ်တယ်။သို့တော်လည်းပဲနောက်ပိုင်းမှာကိုယ်ပိုင်ပြဋ္ဌာန်းခွင့်ကလွတ်လပ်ရေးရယူတာမဟုတ်တော့ဘဲနဲ့ပြည်တော်စုအတွင်းမှာအတူတကွနေထိုင်နိုင်တဲ့အခွင့်အရေးတန်းတူလိုချင်တဲ့တောင်းဆိုချက်ဖြစ်လာတယ်။အဲဒီလိုတစ်ဆင့်ပြောင်းလာတဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရဲ့သဘောတရားအထက်မှာအနောက်ဆုံးကျွန်တော်တို့လက်ခံတာက internal self-determination ပေါ့။ပြည်တော်စုတစ်ခုအတွင်းမှာနိုင်ငံတစ်ခုအတွင်းမှာကျင့်သုံးတဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ဖြစ်ရမယ်။နိုင်ငံတကာစာရင်းစာညွှန်းနဲ့ပြဋ္ဌာန်းတဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုလက်မခံဘူးဆိုပြီးတော့ကျွန်တော်တို့က internal self determination တို့ဒီမို့ domestic self determination ဆိုတာကိုကျွန်တော်တို့ကလက်ကင်ပြီးတော့ပြည်တော်စုထဲမှာဒန်းတူသောပြည်နယ်ဒန်းတူသောလူမျိုးဖြစ်ရပ်တည်နိုင်တယ်ဆိုရင်ဒါကဒီကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတယ်လို့ပဲကျွန်တော်တို့ကပြောလို့ရပါတယ်ဒါကြောင့်ကျွန်တော်တို့ဖွင့်တဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အတိတ်ပဲမှာတစ်ကပြည်တော်စုထဲမှာပြည်နယ်အဖြစ်ရှိရမယ်ဆိုခွဲထွက်သွားတာမဟုတ်ဘူးသို့တော့အဲ့လိုရှိနေတဲ့အချိန်မှာပြည်နယ်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲခွင့်ရှိရမယ်ပြည်နယ်အကြီးအကဲကိုရိုးကြောက်တင်မြှောက်ခွင့်ရှိရမယ်ပြည်နယ်ရဲ့တယံဇာတကိုခွဲဝေတဲ့နေရာမှာကိုယ်တိုင်ပါဝင်ရမယ်ပြည်နယ်ရဲ့ကာကွယ်ရေးလုံခြုံရေးကိုပြည်တော်စုအစိုးရနဲ့တွဲပြီးတော့တာဝန်ယူရမယ်စသဖြင့်ပြည်နယ်ရဲ့ဒီလုပ်ပိုင်ခွင့်နဲ့ပြည်တော်စုလုပ်ပိုင်ခွင့်ကိုကျွန်တော်တို့မျက်မျက်တာတာအချိန်ထိုးပြီးတော့ရရှိတဲ့အခွင့်အရေးကိုကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးလို့ကျွန်တော်တို့ကနောက်ဆုံးမှမူရသတ်မှတ်လိုက်တာဖြစ်ပါတယ်ကျမဟုတ်ကဲ့ဒါဆိုရင်ဒါကအာဏာခွဲဝေမှုပုံစံနဲ့ပါနည်းနည်းတွားပြီးတော့ဟိုဟိုဖြစ်သွားမယ်နော်ပြောလို့ရမယ်ပေါ့နော်ဆိုတော့ကျွန်မဒါနဲ့ဆက်ဆက်ပြီးမေးရမယ်ဆိုရင်ဟုတ်ဟုတ်ဒီဘဟိုအစိုးရနဲ့ပြည်နယ်အစိုးရတွေကြားပေါ့အာဏာခွဲဝေမှုပုံစံကိုရောဒီ DAB NCDB ကရေးဆွဲထားတဲ့ Federal အခြေခံဥပဒေထဲမှာဘယ်လိုမျိုးပြဋ္ဌာန်းထားလဲဆိုတာလေးကျွန်မအသေးစိတ်လေးသိချင်ပါတယ်ရှင်အဓိကကတော့အာဏာခွဲမှုပုံစံက3မျိုးရှိတယ်ကမ္ဘာမှာအဲ့3မျိုးထဲမှာကျွန်တော်တို့ကတစ်မျိုးကိုနမူနာယူတာပေါ့ဥပမာ coming together ဆိုပြီးတော့ကိုလွတ်လပ်တဲ့ပြည်နယ်တွေပြည်တွေကသဘောတူလို့လာပေါင်းတဲ့ချိန်မှာဒီပြည်နယ်ရဲ့ခွင့်ရရနံပါတ်1ပြည်နယ်ကနေပြီးတော့ပြည်တော်စုကို surrender လုပ်တဲ့ပေးအပ်တဲ့ခွင့်ရရနံပါတ်2နံပါတ်3ဒီခွင့်ရတွေလောက်ပိုင်ခွင့်တွေထဲမှာကျွေးကြံခဲ့တဲ့ဟာကိုပြည်နယ်ကဆက်လက်ကင်ဆွဲထားမယ်ဆိုတော့နံပါတ်1မူပေါ့ဒုတိယမူကိုကြတော့ကျွန်တော်တို့ကပြည်တော်စုကိုဖွဲ့ပြန်ဖွဲ့ပြီးတဲ့အခါကျတော့ပြည်တော်စုကခိုင်ထားပြီးတော့ပြည်နယ်တွေမှာဗာခွင့်ရရှိလဲဆိုတာပြည်နယ်စင်ရင်ကနံပါတ်1ပြည်တော်စုစင်ရင်နံပါတ်1အဲ့ဒီမူကကျွန်တော်တို့ခုနောက်ဆုံးမူပေါ်ကြတော့ကျွင်းကြံနေတဲ့အာဏာကိုပြည်တော်စုကမယူဘဲနဲ့ပြည်နယ်တွေမှာထားရမယ်ဆိုတော့ residual power ကိုပဲမှာထားမယ်ဆိုတဲ့ဟာနံပါတ်3ပေါ့အဲ့ဒီလို3မူမှာကျွန်တော်တို့မူချမ်းထဲမှာတော့ပြည်တော်စုစင်ရင်ပိုင်ခွင့်စင်ရင်ကိုနံပါတ်1ထားပါတယ်ကျွန်တော်တိုင်းပြည်က holding together အခြေအနေရောက်နေတယ်။အိန္ဒိယပုံစံနဲ့တော့ဆင်းတယ်။ဆင်းတော့ကျွန်တော်တို့ coming together အခွင့်အရေးကကျွန်တော်တို့လက်လွတ်ဆုံးရှုံးသွားပြီ။ပြည်လုံးစာချုပ်မတိုင်ခင်ကတော့မတူကွဲပြားသောဥပဒေတွေနဲ့အင်္ဂလိပ်ရောအုပ်ချုပ်နေတော့အဲ့ဒီမှာတော့ကျွန်တော်တို့ကဥပဒေလည်းကွဲတယ်၊လူလည်းကွဲတယ်၊နိုင်ငံလည်းကွဲတယ်။သို့တော်လက်တွေ့ကျွန်တော်တို့လွတ်လပ်ရရပြီးနောက်မှာတော့
ခုနှစ်ငါးနှစ်ပေါ့လေခုနှစ်၄နှစ်ငါးနှစ်မှာကျွန်တော်တို့ကအတူတကွနေထိုင်ရတဲ့အစီအနေရောက်လာတော့ဟိုဒင်းတူကဲသားပုံစံနဲ့ပြည်တော်စုမျိုးပဲကျွန်တော်တို့ဖော်လို့ရတော့အဲ့ဒီမှာဖော်တဲ့အချိန်မှာတော့ကျွန်တော်တို့ကဟိုဒင်းတူကဲသားဖြစ်တဲ့အတွက်ဖက်ဒရယ်အစိုးရဖက်ဒရယ်ဘုဟုမှာဘယ်လိုအာဏာတွေရှိရမလဲနောက်ပြီးတော့ကျွန်တော်တို့ပြည်နယ်တွေမှာအစ်တန်းတူရမလဲပြည်နယ်တွေမှာဘ
ပါတီစနစ်မှာတော့ကျွန်တော်တို့နောက်ဆုံးလူလာတဲ့ပုံစံပေါ့လေအဲ့ဒီလိုတော့ဖြစ်ပါတယ်အဲ့ဒီမှာတော့ကျွန်တော်တို့အဓိကထားတာကတော့ဘယ်ပုံစံနဲ့ပဲလုပ်လို့နိုင်ငံရေးစနစ်ကျင့်သုံးတဲ့နေရာမှာကြတော့ပါတီစုံဒီမိုကရေစီနိုင်ငံရေးစနစ်ကိုပဲကျင့်သုံးရမယ်ပါတီစနစ်မကျင့်သုံးရဘူးကွန်မြူနစ်ဝါဒမကျင့်သုံးရဘူးအရင်းရှင်ဝါဒကျင့်သုံးလို့မရဘူးအမျိုးသားရေးဝါဒနဲ့ ပါတီစုံဒီမိုကရေစီစနစ်နိုင်ငံရေးစနစ်ကိုပဲကျင့်သုံးရမယ်ဆိုတာကျွန်တော်တို့ရဲ့အခြေခံအနာခွဲယူတဲ့ပုံစံပါပဲဟုတ်ကဲ့ပါရှင်နောက်တစ်ခုမေးချင်တာကကြတော့ဒီမြန်မာပြည်မှာ federal ဖြစ်လာလို့ရှိရင်ပေါ့နော်လက်ရှိစစ်တပ်ကို ဖျက်သိမ်းပြီးတော့ federal တက်မတော်ကိုဖွဲ့စည်းရမယ်ဆိုပြီးတော့လည်းလူတချို့ကပြောနေတာတွေရှိပါတယ်ရှင်ဆိုတော့ဒီ DAB NCUB ရေးဆွဲထားတဲ့ federal အခြေခံ ဥပဒေထဲမှာရောလက်နက်ကင်တပ်ဖွဲ့တွေနဲ့ပတ်သက်လို့ပေါ့ဘယ်လိုမျိုးတွေပါဝင်တာမျိုးရှိပါသလဲရှင် လက်နက်ကင်တပ်ဖွဲ့နဲ့ပတ်သက်ရင်တော့ကျွန်တော်တို့ကဒီဖက်ဒရယ်တိုင်းပြည်ဖြစ်လာပြီ။နောက်ပြည်နယ်နဲ့ပြည်တော်စုမှာလည်းအာဏာတွေခွဲဝေလာပြီဆိုရင်တော့ပြည်တော်စုရဲ့အာဏာမှာအဓိကကျတာကတော့ကာကွယ်ရေးပဲ။ကာကွယ်ရေးတာဝန်ကပြည်တော်စုရဲ့တာဝန်ဖြစ်တဲ့အတွက်ပြည်တော်စုကာကွယ်ရေးလက်နက်ကင်တပ်ဖွဲ့ဒီကိုကတော့ပြည်တော်စုဆိုရကအတွေ့ရမှာဖြစ်တယ်။အဲဒါတော့ပြည်နယ်
ตัวบ่ปีเนี่ยตะชู่อ่ะเนตัดดิบ่มีสิอูปีเนี่ยตะชู่อ่ะเนตัดดิบ่สิจ้ะปีเนี่ยยีเนี่ยไม่สิได้ปีเนี่ยสิได้กงเนี่ยไม่สิได้ปีเนี่ยได้สิได้ไอ้เนี่ยไม่ดีเนี่ยနိုင်ငံတကာเนี่ยไม่ดีเนี่ยลงจုံยีเนี่ยปะแต่เนาะปีเนี่ยเนี่ยพี่รองทุเนี่ยปูต้วยพี่รอตองอยู่อ่ะแม้นี่ไหนต่ายเป็นพี่รอตองอยู่อ่ะแม้เนาะอดิก็ตองอจีซုံးก็รอพี่รองทุโซยผิดต่อแล้วเว้ยไอ้นี่เนตัดที่สะเนี่ยได้ปีเ
လက်ရှိတမတော်ရဲ့ဘိုလ်ချုပ်ကိုင်မှုပုံစံတန်ကိုတော့လုံခြုံရေးဆိုင်ရာပြန်လည်ပေါင်းစည်းခြင်းလုံခြုံရေးဆိုင်ရာပြုပြင်ပြောင်းလဲခြင်းတွေကိုကျွန်တော်ဖက်ဒရယ်နဲ့ကိုက်အောင်လို့အစဉ်လိုက်လုပ်သွားမှာဖြစ်ပါဒါကြောင့်အသွင်ပြောင်းမှာတော့ပြေးကြပါလက်ရှိပုံစံနဲ့မဟုတ်ဘဲနဲ့အသွင်ပြောင်းမှာပြေးကြတယ်အသွင်ပြောင်းပုံစံကိုပြန်ဖွဲ့ဖို့ကကျွန်တော်တို့ဖက်ဒရယ်အစိုးရတာ
ဒီကိုရေးပေါ်လစီအောက်မှာနိုင်ငံတော်လုံခြုံရေးနိုင်ငံတော်ကာကွယ်ရေးပေါ်လစီအောက်မှာသင်ပြောရမှာဖြစ်ပါတယ်လို့ပြောပြချင်ပါ Okay so အခုတစ်ခါမှာတော့ကျွန်မပြည်နယ်ဖွဲ့စည်းရေးနဲ့ပတ်သက်ပြီးမြင်ချင်ပါတယ်ရှင်ဆိုမြန်မာနိုင်ငံအတွက်ဖက်ဒရယ်မြန်မာနိုင်ငံဒီဖက်ဒရယ်အတွက်ပေါ့နော်ဟိုပြည်နယ်ဖွဲ့စည်းရေးနဲ့ပတ်သက်လာရင်ရှစ်ပြည်နယ်မူလို့ပြောတာတွေရှိပြီးတော့ဒါကိုလက်ခံတဲ့သူတွေရှိသလို လက်ခံတဲ့သူတွေလည်းဒီနေ့ထိရှိရပေါ့ဆိုတော့ဒီဒီအပီအန်စီယူဘီအရေးဆွဲထားတဲ့ဖက်ဒရယ်ခြေကအုပ်ဒေတဲ့မှာရောပြည်နယ်ဖွဲ့စည်းရေးနဲ့ပတ်သက်လို့ဘယ်လိုပါဝင်ပါလဲရှင်အော်ကျွန်တော်တို့ရဲ့ပြည်နယ်ဖွဲ့စည်းပုံကတော့အရှေ့ရွေးသွဲပြည်နယ်ကတပိုင်းနောက်ပြီးတော့တိုင်းဒေသကြီးဆိုတာကဖက်ဒရယ်တိုင်းဖက်ဒရယ်တိုင်းပြည်မှာအချိုးမညီတဲ့အတွက်အားလုံးကပြည်နယ်အဆင့်နှ
ပိုင်းချာကိုအခြေခံမလားတို့ဒီမဟုတ်အမျိုးသားကိုအခြေခံမလားဆိုတဲ့အမှုရှိပါအဲ့ဒီမှုမှာကျွန်တော်တို့အမြင်ကြတော့နှစ်ခုစလုံးကိုကွန်ဆက်ထားတဲ့မူကကျွန်တော်ဘာပြောတဲ့အကောင်းဆုံးပဲတို့တော့ကွန်ဆက်မလွဲအောင်အမျိုးသားအခြေခံပြည်နယ်ဖွဲ့စည်းပုံနဲ့ပထဝီအပိုင်းချာအခြေခံပြည်နယ်ဖွဲ့စည်းပုံနှစ်ခုရှိပေမဲ့ပထဝီအပိုင်းချာကိုကျွန်တော်တို့ကပထဝီတိုင်းချလို့မခေါ်တော့ပဲနဲ့ ပထဝီပိုင်းချပြည်နယ်များကအမျိုးသားများပြည်နယ်မျိုးသားတစ်ခုတည်းရဲ့နာမည်နဲ့မဟုတ်ဘဲနဲ့အမျိုးသားများပြည်နယ်နဲ့အမျိုးသားပြည်နယ်ဆိုတဲ့ပုံစံတစ်ခုကိုကျွန်တော်တို့ချထားမှာရှိပါတယ်ဒီအမျိုးသားများပြည်နယ်ကတော့တကယ်တော့ညီမျှချင်းပထဝီပိုင်းချပြည်နယ်ဖြစ်ပါတယ်ဒါကြောင့်ပထဝီပိုင်းချပြည်နယ်တွေကလည်းကျွန်တော်တို့ကပေါ်လာမှာဖြစ်တဲ့အတွက်
ရှစ်ပြည်နယ်ဆိုတာမဖြစ်နိုင်ပါဘူးရှစ်ပြည်နယ်ဆိုတာမဖြစ်နိုင်ပါဘူးဒါကြောင့်ပထမဆိုင်စားပြည်နယ်တွေကအခုဆိုရင်ကျွန်တော်တို့ဟုတ်လားစကိုင်းတိုင်းကအင်မတန်ကြီးတဲ့တိုင်းကြီးတစ်ခုဖြစ်တယ်သူကပြည်နယ်တစ်ခုမကနှစ်ခုတော့ဖွဲ့စည်းနိုင်တဲ့အနေထားဖြစ်တယ်ဒါကြောင့်ဒီပြည်နယ်တွေဘယ်လိုအခြေခံဖွဲ့မလဲရှစ်ပြည်နယ်ဆိုတာအလွယ်တကူပြောတာပါတစ်ချိန်လုံးက အခြေခံပြီးတော့ရှင်းရရမယ်ထင်လို့တကယ်တော့မရပါဘူး။ဥမာကျွန်တော်တို့ပဲခူးတိုင်းလို့ဟိုတိုင်းလို့ဟိုတိုင်းလို့ခေါ်တာပေါ့။နော်ပဲခူးပြည်နယ်ဖွဲ့လိုက်ရင်ပဲခူးပြည်နယ်ကအဲ့ဗမာပြည်နယ်တဲ့သူတွေညီမနေပါပေါ့။အဲ့ဒါလို့သဘောရှိတယ်။ဒါကြောင့်ဗမာမျိုးသားပြည်နယ်ကလည်းရှိကောင်းရှိရမယ်။ဒါပေမဲ့သူကဝမ်းယူနစ်ပဲရှိတာ။ဒါကြောင့်တခြားသောပထဝီပိုင်းခြားပြည်နယ်တွေကလည်းရှိရမယ်
ပြည်နယ်ကတော့သူ့ဘာသာသူရုံးကလှုပ်ရှားပြီးတော့ယက်တည်နေတာတွေ့ရတယ်။ဒါကြောင့်အနာဂတ်ဖက်ဒရယ်ပြည်တော်သူ့မှာဝမ်ပြွန်သားပြည်နယ်ကပြည်တော်သူ့အတွင်းထဲကပြည်နယ်ခွဲမထွက်တဲ့ပြည်နယ်သို့တော်သူ့ရဲ့ကိုယ်ပိုင်ပြဌာန်းခွင့်ကိုကျင့်သုံးတဲ့ပြည်နယ်သဘောမျိုးကျွန်တော်တို့ကနိုင်ငံရေးအရအတိမပြုတ်ကြမဲ့သဘောဖြစ်ပါတယ်။အဲ့ဒါကိုဘယ်သူမှညင်လို့မရပါဘူး။မညင်မဲ့
ဖြစ်ကံနဲ့အမျိုးသားပေါင်းစုံတွေလည်းပြင်နေတယ်ကျွန်တော်ပေါ်ထုတ်လာမှာအဲ့ဒါကြောင့်ပြင်နေတွေရဲ့အရေးအတွက်ကအမှတ်ထားရင်မားလိမ့်မယ်ဒါကြောင့်ကျွန်တော်တို့ဖွင့်လာတာကဆက်နပ်ပြင်နေမယ်25ပြင်နေလောက်ကျွန်တော်ဒီမှာရရှိနိုင်တယ်လို့ကျွန်တော်တို့ဖွင့်လာတယ်တိုးတော်လည်းပဲအဲ့ဒီလိုတမတ်ချက်တွေကငြိမ်းချမ်းရေးရပြီးဖက်ဒရယ်ဟလာကွန်စတီကျူရှင်နဲ့ကွန်ဗင်းရှင်းလို့ဟာ
ရတဲ့ကိစ္စတွေဖြစ်ပါဒါကြောင့်နိုင်ငံရေးရသဘောတူဖို့ဆိုတာလည်းတန်နေဖြန့်နေတိုက်နေခိုက်နေရှုံနေဖြတ်စည်းနေတာတွေလည်းရပ်ဖို့လိုတယ်ဒါမှကျွန်တော်နိုင်ငံရေးလမ်းကြောင်းကိုပေါင်းပေါင်းသွားနိုင်မှာဖြစ်တယ်လို့ကျွန်တော်တင်ပြခြင်းပါโอเคโอเคအဲ့လိုဆိုတော့ဒီအရှင်တော်ကတော့ပြောနေကြတာလူအများစုပြောနေကြတာရှစ်ပြည်နယ်မူပေါ့เนาะဒါပေမဲ့အခုဘုံဘုံကြီးပြောပုံအရဆိုလို့ရှိရင်ဒီ12ပြည်နယ်12 unit ကနေပြီးတော့15 unit အထိပေါ့ဆိုတော့ဒီထဲမှာဒီလို15 unit လောက်အထိလောက်မယ်ဆိုလို့ရှိရင်လူမျိုးစုငယ်တွေအတွက်ကောဟိုပြည်နယ်ရရသွားတဲ့အခြေအနေမျိုးဖြစ်နိုင်မလားရှင့်ဟုတ်ဟိုရှစ်ပြည်နယ်မူလို့ပြောလိုက်ဥပမာပေါ့ကျွန်တော်ရှင်းရှင်းလင်းပြောရရင်ဒီရှမ်းပြည်နယ်အတွက်ကတပြည်နယ်ဖြစ်မယ်ဆိုတော့ရှမ်းပြည်နယ်ထဲမှာပါတဲ့လူမျိုးစုငယ်တွေရဲ့အခွင့်အရေးနဲ့ပတ်သက်လို့ပေါ့နော်ဒီ DAB နဲ့ NCUB ကရေးဆွဲထားတဲ့ Federal အခြေခံဥပဒေထဲမှာဘယ်လိုမျိုးပြဋ္ဌာန်းထားတာရှိပါလဲရှင့်ဟုတ်ဘယ် Federal စနစ်မှာမဆိုပေါ့ပြည်နယ်အပစ်တွေပေါ်ထွန်းရမယ်ပြည်နယ်အပစ်တွေပူပေါင်းပါဝင်ရမယ်ဆိုတော့ဘူးရှိကြပါအမေရိကန်မှာသူတို့စဖွဲ့တော့73ပြည်နယ်ပဲ13 colony လို့ခေါ်ပါတယ်သို့တော့စဖွဲ့ပြီးတော့အခုဆိုအမေရိကန် state 50ရှိပါဒါကြောင့်ပြည်နယ်အသစ်တွေမပေါ်ဘဲနဲ့ဘယ်လိုလုပ်50သူဖြစ်မလဲအဲဒါကြောင့်သူကပြည်နယ်အသစ်ကတော့ပေါ်ထွန်းခွင့်ဟိုဒါ federal မှာလက်ခံရတဲ့ကိစ္စဖြစ်ပါတယ်ထို့အတူပဲပြည်နယ်အသစ်ပေါ်ထွန်းတဲ့နေရာမှာလည်းနယ်မြေအသစ်လူအသစ်တွေလာပူပေါင်းတဲ့သဘောမျိုးဥပမာကျွန်တော်တို့အလာစကာဆိုရင်အမေရိကန်ရဲ့ပြည်နယ်ဖြစ်တယ်အဲ့ဒါဆိုသူကနောက်မှလာပေါင်းလာနေရာအစ်စ်ပြည်နယ်အစ်စ်သူအတွင်းထဲကပဲပြည်နယ်ကြီးတဲ့အခါကျတော့ခွဲထွက်ပဲထွက်ပြီးတော့ပြည်နယ်တွေထပ်ပေါ်လာတာရှိတယ်ဒါပေမဲ့အမေရိကန်ကတော့ပထဝီပြည်နယ်ဖြစ်တဲ့အတွက်ပထဝီပိုင်းခြားကိုအဓိကထားပြီးတော့နော်သူကသွားလို့လာဖို့ဆက်သွယ်ဖို့အုပ်ချုပ်ဖို့လွယ်အောင်သူကတဖြည်းဖြည်းပြည်နယ်တွေခွဲလာတာဖြစ်တယ်အဲသို့တော့ကျွန်တော်တို့ပြောတဲ့အမျိုးသားအခြေခံပြည်နယ်နဲ့အမျိုးသားများအခြေခံပြည်နယ်ကိစ္စကြတော့အိန္ဒိယပုံစံကပို့ပြီးတော့သဘာဝကျအိန္ဒိယမှာပထဝီအပိုင်းခြားအခြေခံတဲ့ပြည်နယ်တွေအများကြီးရှိသလိုလူမျိုးနာမည်ကိုအခြေခံတဲ့ပြည်နယ်တွေလည်းအများပြားရှိပါအဲ့ဒါလိုရှိတဲ့နေရာမှာအဲ့ဒီပုံစံတစ်ခုစလုံးကိုသဟဇာတခိန်ချုပ်နိုင်တာကအိန္ဒိယရဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ပါတယ်အင်မနာအသေးစိတ်ရေးတာပါအထူးသဖြင့်အချိန်တန်လို့အမှဥပဒေနဲ့ပေါ်ပေါက်လာမယ်ဆိုရင်သူက state reorganizing act လို့ခေါ်တာလွတ်တော်ကနေပြီးတော့ပြည်နယ်တွေကိုပြန်လည်ပြီးတော့စုဖွဲ့ဖို့ဥပဒေတရားကိုပြဋ္ဌာန်းတယ်ပြဋ္ဌာန်းပြီးတော့အဲ့ဒီဥပဒေနဲ့အညီပြစုဖွဲ့တာစုဖွဲ့တဲ့အတွက်အာဆာပြည်နယ်ဆိုတာအင်မတန်ကြီးပါအရှိမြောက်ဒီပါပါအင်မတန်ကြီးတဲ့အာဆာပြည်နယ်ကြီးကိုမီဆိုလူမျိုးတွေရဲ့ပုံကံထပ်ကြွမှုတောင်းဆိုမှုကြောင့်မီဆိုရာပြည်နယ်ဆိုပြီးတော့တပိုင်းခွဲပေးပါအောင်ပိုင်းကအေမီဇိုရာပြည်နယ်ပေါ်လာတဲ့အချိန်မှာကျွန်တော်တို့အာဆာပြည်နယ်ကအပေါ်ပိုင်းတစ်ပိုင်းကျန်ခဲ့ပါ။အဲကျန်ခဲ့တဲ့အခါကျတော့ဒါမီဇိုရာပြည်နယ်ကပြည်နယ်အစ်စ်ဖြစ်သွားတာပေါ့။ဒီလိုဥပမာပဲလွန်ခဲ့တဲ့3-4နှစ်ကလည်းအိန္ဒိယတောင်ပိုင်းမှာလည်းဒီလိုပဲပြည်နယ်ကြီးတစ်ခုကတောင်နဲ့မြောင်းနဲ့ရှိတော့ပ
ဖွင့်ပြမှုတန်းတူဖြစ်လာတဲ့အချိန်မှာတော့ဘယ်မင်းတို့တို့ပြည်နယ်တော့မှအတူတူမနေနဲ့မင်းတို့ခွဲပြီးတော့တိချားပြည်နယ်တိချားမြို့တော်လောက်ပါဆိုပြီးတော့ပြည်နယ်အစ်ပေါ်လာအဲ့ဒါကြောင့်အဲ့ဒီလိုပြည်နယ်အစ်တွေပေါ်ခွင့်ကို State Reorganizing Act ဥပဒေတွေပြဋ္ဌာန်းပေးဖို့နဲ့တော်တော်ကသတ်မှတ်ပေးဖို့ဆိုတဲ့ဟာကဖွဲ့စည်းပုံအခြေခံဥပဒေမှာခွင့်ပြုထားပါတယ်အဲ့ဒီနည်းနဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာ Minorities with that the Minorities ရဲ့အခွင့်အလမ်းကနှစ်မျိုးဖြစ်လာပါတမျိုးကတော့ပြည်တော်စု unit ဆိုတဲ့အဲ့ပြည်တော်စုအဖွဲ့ဝင်ပြည်နယ်အဆင့်တန်းကိုမှီတဲ့အချိန်မှာတော့မှီသလိုသူကဥပဒေနဲ့ညီရရှိနိုင်မှာဖြစ်ပြီးတော့မမှီသေးဘူးဆိုရင်ပြည်နယ်တစ်ခုတည်းအတွင်းမှာသူ့ရဲ့ကိုယ်ပိုင်လုပ်ပိုင်ခွင့်ကိုပတ်မှတ်ပေးတဲ့အဆင့်တန်းတွေလည်းအမျိုးမျိုးရှိပါအဲ့ဒီအမျိုးမျိုးအဆင့်တန်းအောက်မှာသူကခွင့်ရရရှိမှာဖြစ်ပါတယ်ဥပမာဆိုရင်ခဏကျွန်တော်ဥပမာပေးတဲ့မီဇိုရမ်ပြည်နယ်ကိုကျွန်တော်အခေါက်ပေါင်းများစွာသတ်လဲပါမီဇိုရမ်ပြည်နယ်ထွက်တာနဲ့အိုက်ဇောကနေထွက်တာနဲ့ကျွန်တော်တို့ကာလန်ခင်းနဲ့ထွက်တာနဲ့ပထမဆုံးပါတွေ့ဆိုလိုင် autonomous district လို့ရေးတာပါလိုင်ဆိုတဲ့လူမျိုးတွေကသူတို့ရဲ့ district ကိုသူတို့သတ်မှတ်ထားပါနောင်တလိုင်ဆိုတာသူတို့ရဲ့မျိုးတော့လောင်တလိုင်လို့ခေါ်တယ်အဲ့ဒီကနေနည်းနည်းဆက်သွားတာနဲ့မရာဆိုတဲ့လူမျိုးတွေနေတဲ့နေရာကျတော့မရာ autonomous district ဆိုပြီးတော့ဆိုင်ဘုတ်ကြီးရေးတာပါအဲ့ဒီမရာလူမျိုးတွေရဲ့မျိုးတော့လည်းဆိုင်ဟာမျိုးရွာတွေကသေးသေးလေးပါမများပါဘူးဒါမှမတူ क्वे ပြားတဲ့ခါကျတော့ဩမီဇိုရာမီဇိုလူမျိုးကပြည်နယ်ရပြီအစိုးရဖြစ်ပြီသို့တော့မီဇိုလူမျိုးနဲ့အတူတူနေတဲ့မရာဟေးတို့ကမီဇိုမဟုတ်ဘူးကွာတို့မရာလည်းမရာပဲတို့နေရာကလည်းမင်းတို့အတိမပြုတ်နော်ဆက်အော်တိုနော်မပေးသူတို့ကခွဲပေးတာ District အဆင့်ပဲရှိတယ်ဒါမှခွဲပေးတာအဲ့လိုပေးထားတဲ့အတွက်မရာနဲ့လည်းပြဿနာမရှိဘူးလိုင်နဲ့လည်းပြဿနာမရှိဘူးတော့မီဇိုကလည်းပြဿနာမရှိဘူးမီဇိုလွတ်တော်မှာသူ့ဝစားပြမှုရှိတယ်အဲ့ဒီလိုနဲ့ကမီဇိုရာပြည်နယ်အောင်မြင်တိုးတက်တဲ့ပြည်နယ်ဖြစ်တယ်အခုပြိပခါမှာနော်ကျွန်တော်တို့ချင်းပြိပခါအနေရှောင်းသွားတဲ့စစ်ပြေးစစ်ရှောင်းနေအလုံးကမီဇိုရာကျွေးမွေးတာလားမီဇိုရာပြည်နယ်ရဲ့ဖွံ့ဖြိုးတိုးတက်မှုကိုပြတာအဲ့ဒီပုံစံမျိုးပဲမီဇိုရမ်ကပြည်နယ်အဟောင်းမဟုတ်ပါဘူးအိန္ဒိယစားဖွဲ့တော့အတူမရှိပါဘူးဒါပြည်နယ်အစ်ဖြစ်ပါတယ်အဲ့ဒါကြောင့်ပြည်နယ်အစ်ပေါ်ထွန်းရေးကအဆင့်နှစ်ခုရှိပါတယ်တစ်ခုကခဏပြောသလိုယူနစ်အပြည့်ဖြစ်သလိုတချို့ယူနစ်အပြည့်မဖြစ်ရင်လည်း self autonomous district self autonomous region self autonomous area စသည်ဖြင့်သူ့အကျယ်နဲ့သူ့အခါနဲ့ကိုပတ်မှတ်ပြီးတော့အရှင်ဗန်ရတ်တွေကိုပေးရဖြင့်အပြာလာပြီးမှပြူကြတာဖြစ်ပါတယ်တောင်အာဖရိကဟိုကျွန်တော်ရောက်ဖို့တော့ကျွန်တော်တောင်အာဖရိကရဲ့ဖက်ဒရယ်ဥပမာကြီးလိုက်သူအနေထားနဲ့သူနေရာချထားလိုက်တာပါပဲလို့တောင်အာဖရိကကပညာရှင်တွေပြောလို့ကဲဒါဖက်ဒရယ်ကိုခင်ဗျားတို့ဘယ်လိုဖွင့်လဲမေးတော့သူကဖက်ဒရယ် is only accommodation ပါပဲနေရာချထားတာလေးပုံမှန်သွားတယ်အိတ်ခါရှိသွားတယ်သူ့နေရာလေးသူနေခွင့်ရတယ်လောက်ခွင့်ရတယ်ဆိုရင်ဖက်ဒရယ်အောင်မြင်တာပဲလို့ပြောပါတယ်ကျွန်တော်တိုင်းပြည်ကအဲ့ဒါလို့ပါဟုတ်ကဲ့ဟမ်ကျွန်တော်တိုင်းပြည်ကအဲ့ဒါလို့ပါကျွန်တော်တိုင်းပြည်မှာဖက်ဒရယ်ကိုဘဟုကနေပြီးတော့တောင်းကြပြုကြဆိုပေမဲ့ကိုယ့်လက်ထက်ရောက်လာရင်ကိုယ့်အထက်မှာเนาะ internal federal ကိုတော့လက်မခံရင်ပါဒါတို့ကတို့ဟာက nationalize ပြန်လုပ်ချင်တယ်အဲအဲ့ဒီမှာဖက်ဒရယ်ကိုတွင်လည်းနားလည်အောင်အပြည့်လည်းနားလည်အောင်အောက်ခြေအထိပြန်တော့တာမယ်လို့ကျွန်တော်ပြောချင်ပါဟုတ်ကဲ့ပါရှင်ဆိုအခုတစ်ခေါက်မှာတော့ဒီ financial federalism နဲ့ပတ်သက်ပြီးတော့မေးချင်ပါတယ်ရှင်ဟုတ် federal တစ်ခုဖြစ်လာရင် federal အစိုးရနဲ့ဟိုပြည်နယ်တွေကြားမှာပေါ့နော်တဘာဝတယံစာတာကရရှိတဲ့အကျိုးမြတ်တွေပြင်ကိုဗန္နာရေးအကျိုးမြတ်ခွဲဝေရေးနဲ့အတုံးအကျိုးမြတ်ကိုအတူတူခွဲဝေသုံးဆွဲရမယ်လို့ပါဝင်ဓာတာကိုလည်းကျွန်တော်မှတ်သားပို့ပါတယ်ဆိုတော့ဒီ financial federalism နဲ့ပတ်သက်လို့ပေါ့နော်ဘယ်လိုမျိုးတွေပေါ့ရေးဆွဲထားတာမျိုးတွေရှိပါသလဲရှင်ကျွန်တော်တို့ financial federalism ကကျွန်တော်တို့တခြားနည်းနဲ့ခေါ်ရင်တော့ equalization လို့ခေါ်ပါအဲ့ဒီ equalization ကဗမာတကြရှမ်းတကြမဟုတ်ပါဘူးဗမာတကြကရင်တကြအဲ့တကြဆိုရင်ဒါ equal လို့မခေါ်ပါဘူး equalization ဆိုတဲ့အဓိပ္ပာယ်ကပါလဲဆိုတော့ဒီကျွန်တော်တို့အိန္ဒိယတို့ကနေဒါတို့เนาะကျွန်တော်တို့များပြားအချင်းသုံးနေတဲ့ဒီ federal movement equalization ကဘာသာငွေကိုခွဲဝေခြင်းသုံးတာဖြစ်တယ်ခွဲဝေခြင်းသုံးတဲ့နေရာမှာမြတ်မြတ်တတဖြစ်အောင် equalization လို့ခေါ်တာဖြစ်တယ်
တချို့ကြတော့ဒီမှာတကြကရင်တကြကဒါ equal လို့ထင်တယ်မဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ဒီဥပမာတစ်ခုပေါ့ကနေဒါဖက်ဒရယ်မှာ Quebec ပြည်နယ်ကလုပ်ငန်းလည်းသိကောင်းတယ်စီးပွားရေးလည်းကောင်းတယ်နောက်နိုင်ငံတကာလည်းဆက်သွယ်ကောင်းတယ်ဘာသာစကားပြောတာလည်းပြည်သစ်စကားပဲပြောတယ်ဖရယ်ပြည်တော်သူ့တော်ကဝင်ဝင်အကောင်းဆုံးပြည်နယ်ကြီးဖြစ်တယ်ဒါကြောင့်သူ့ဝင်ဝင်တွေကအများစုကိုသွားခဲ့တဲ့သူရောက်သွားအပ်တာသို့တော့ကနေဒါမြောက်ပိုင်းကအက်စကီမိုးတွေနေတဲ့နေရာ First Nation လို့ခေါ်တဲ့လူတွေကအေးတော့အရက်ပဲတောက်တယ်လှုပ်လည်းမလှုပ်ဘူးလှုပ်လည်းလှုပ်ရတိတ်မရှိဘူးငါးလေးဖမ်းလိုက်ဖြန်လေးဖမ်းလိုက်ဒါပေမဲ့အဲ့သူ့ပြည်နယ်အတွက်ဆေးရုံကြောင်းခံစားခွင့်ကတော့ဒဏ်ထူပေးရတာ offer တယ်ဆိုတော့သူ့ပြည်နယ်ဖွင့်ဖို့အတွက်Quebec က federal အတဲ့ငွေအများစုကသူ့ဘက်ကိုပါသုံးရတာ။ဒါကြောင့် federal မှာရှာနိုင်ပြည်နယ်အများများရှာ။အခက်အခဲရှိတဲ့ပြည်နယ်ကိုလည်းတန်းတူပြအောင်ပို့။အဲ့ဒီ equalize လုပ်ပေးရတာပေါ့။အဲ့ဒါက federal ရဲ့ဗန္ဒာရေးစနစ်ပါ။ဥပမာ federal နိုင်ငံသားတစ်ယောက်ကเนาะအခမဲ့ဈေးဦးစားခွင့်ရှိတယ်လို့ရေးထားလို့ရှိရင်ချမ်းသာတဲ့ပြည်နယ်မှာလည်းသူကစေကူတာရှိတယ်လို့ဟိုဆင်းရဲတဲ့ပြည်နယ်မှာလည်းစေကူတာကိုရှိတယ်အခမဲ့အထက်တန်းအထိအခမဲ့အကြောင်းတွေကိုရှိတယ်လို့ရေးတိုင်းချမ်းသာတဲ့ပြည်နယ်မှာလည်းသူအခမဲ့ပြည်နယ်ဆိုရထောက်ပံ့ဟိုဆင်းရဲတဲ့ပြည်နယ်မှာလည်းအခမဲ့ထောက်ပံ့ဒါပေမဲ့ဆင်းရဲတဲ့ပြည်နယ်မှာပြည်နယ်ဆိုရဝင်ဝင်မရှိတဲ့အတွက်နော်ပြည်တော်စုဆိုရပို့ပြီးတော့အံပေါ်ပါချမ်းသာတဲ့ပြည်နယ်ကပြည်တော်စုဆိုရကိုပို့ပြီးတော့ပေးရအဲ့လို equalize လုပ်တဲ့ဟာက horizontal လည်းသွားလို့ရတယ် vertical လည်းသွားလို့ရတယ်အဲ့ဒီလိုပုံစံနဲ့ tradition မှန်သွားလို့ရှိရင်ကျွန်တော်တို့နော်အာဏာခွဲဝေတဲ့နေရာမှာမျှတသလိုဘန္ဒာရေးခွဲဝေတဲ့နေရာမှာလည်းလူတို့ပူလျှော့လူအဲ့လူအပ်သလိုနော်ပူပေးရမယ်ပမာတကြရှမ်းတကြနဲ့မရဘူးပမာတကြဟုတ်လားဟိုတတော်လာဟူကတုံးကြဖြစ်ကြလားဖြစ်မှာဘာလို့သူနေရာမှာပိုခက်တာဟုတ်ဟာဗမာတကြကျွန်တော်တို့ဟိုချင်းတောင်ကနှစ်ကြဖြစ်ကြလားဖြစ်အဲ့ဒါလို့အဲ့ဒါလို့သဘောထားထားနိုင်မှာဖက်ဒရယ်ဖိုင်နန့်စ်ကအလုံးလုံးလို့ရနော်ဒါကြောင့်ဖက်ဒရယ်ဖိုင်နန့်စ်မှာကျွန်တော်တို့ဒီ international income နဲ့ကျွန်တော်တို့ဒီဟိုဟာပေါ့သွင်းကုန်ထုတ်ကုန်ပေါ့ tax တွေအရေးကြီးပါတယ်ဒါကြောင့် federal tax စနစ်ကတော်တော်အရေးကြီးတယ်တော်တော်လေးရှုပ်ထွေးတယ်။ဒါကြောင့် Federal Taxation စနစ်ကိုကောင်းကောင်းမွန်မွန်မိတ်ဆက်ပြီးတော့ဝင်ငွေတွေကိုစီမံခန့်ခွဲနိုင်ရင် Federal ကအောင်မြင်ပါတယ်လို့သင်ပြခြင်းပါ။ဟုတ်ကဲ့ဟုတ်ကဲ့ပါရှင်။ဆိုတော့ကျွန်တော်တို့ဒီနေ့ဆွေးနွေးပြောခဲ့တဲ့အကြောင်းအရာတွေနေပြီးတော့ဗောနော်ဖြစ်ဆက်ပြောချင်တာရှင်ပြောပေးစေချင်ပါတယ်ရှင်။ဘယ်လိုဖြစ်ဖြစ်ကျွန်တော်တိုင်းပြည်မှာငင်းငင်းရေမရသေးဘူး။ငင်းငင်းရေပြက်ပြားတာကလည်းဒီ Federal ကိုမလုံနိုင်လို့ဖြစ်တယ်။တန်းလူရေကိုမပေးလို့ဖြစ်တယ်။အခုဆိုရင်ညဉ့်ညေးမရဘူးပြက်ပြားတဲ့အတွက်ကျွန်တော်တို့အာနာရှင်အမျိုးမျိုးပေါ်လာတယ်လက်နဲ့အာကိုတဲ့အာနာရှင်ရှိသလိုမဲအရေးအတွက်အာကိုတဲ့အာနာရှင်လည်းရှိလာဒါကြောင့်ဒီမိုကရေစီစနစ်မှာကျွန်တော်တို့မဲများလို့နိုင်တယ်ဆိုတဲ့ဟာကလည်းဖက်ဒရယ်မှာပုံမများအမေရိကန်မှာမဲအရေးအတွက်များတော့လည်းပဲရှုံးနေအမဒါလေးရှိတယ်။ဘာကြောင့်လဲဆိုတော့ပြည်နယ်အလိုက်ကိုသူကတန်းတူပေးရတာ။လူကြီးများတဲ့ပြည်နယ်ကြီးကလူကမဲများတာပေါ့။အဲ့ဒီမှာတပြည်လုံးနဲ့ခြုံကြည့်ရင်သူကမဲအရေးအတွက်ပုံများတာ။ဒါမှပြည်နယ်အရေးအတွက်ကြတော့ဟာလာပြည်နယ်50မှာပြည်နယ်30ကပြည်နယ်ကလေးတွေကပေါင်းပြီးတော့မဲပေးလိုက်လို့သမ္မတနိုင်သွားတာ။အဲ့မဲ့ရေအတွက်ပေါင်းလိုက်ရင်ပြည်နယ်ကြီးလေးငါးပြည်နယ်ကလူတော့မများဘူးဒါကြောင့်ဒီ majority rule ပေါ့လူအများစုအနိုင်ရတဲ့ federal စနစ်ကသုံးလို့မရပါဘူးဒါကြောင့်ကျွန်တော်တို့က federal စိတ်ကူးရင်ပြီးတော့မဲများတဲ့လူနိုင်ဆိုတဲ့ဟာတွားရင်တော့ဒါလည်းအလုံးမဖြစ်ပါဘူးဒါကြောင့်ကျွန်တော်တို့က federal ဆိုတာ not majority rule ဆိုတာကျွန်တော်တို့ကတစ်ခုမှတ်ထားပြီးတော့ထို့အတူပဲဖက်ဒရယ်ကနော်ဒီလူမျိုးစုလူနည်းစုဖြစ်လေပို့ပြီးတော့အကွယ်ပြေးရလေအဲ့ဒီမူတွေတော့ရှိပါတယ်အဲ့လိုအဲ့ဒါတွေကိုကျွန်တော်တို့ဒီဖက်ဒရယ်လေးလာတဲ့လူတွေလက်တွေ့အကောင့်တွေပေါ်အောင်မဲ့လူတွေက
ဒီနှလုံးသွင်းထားဖို့လိုတဲ့အကြောင်းပေါ့ဗျာကျွန်တော်ဒီကုတ်ချုပ်ပြောညင်ပါဟုတ်ကဲ့ပါရှင်အခုလိုအချိန်ပေးပြီးတော့ဖြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာမ